ဆရာတော်သားဆွေဆိုတာသူခင်မှာတော့အင်မတန်စော်ကြည်တဲ့သူပေါ့စာဖတ်ပရိသတ်မိန်းကလေးများစွာရဲ့မိတ်ဆက်စာညှူစာကလေးစာအပုခံရတဲ့သူပေါ့ဆရာကြီးတဲ့ကျွန်တော်ဘွားဇက်ကြောင်ဆိုတဲ့စာအုပ်ထဲမှာ၄၅၆ကတော့ထည့်ပြောတဲ့သူ့လက္ခဏာအကြောင်းတစ်ခုပါတယ်ဒါကိုလက္ခဏာပညာနားမလဲသူအနေနဲ့ထူးတဲ့အသိမရပါပဲအဲ့ဒီပညာကိုနားလဲသူအနေနဲ့တော့ထူးတဲ့အသိရတာပါပဲသူ့လက္ခဏာမှာအသက်လ
ဒီအမတ်အသားအဆက်ကတော့အသက်လမ်းနဲ့ညံလမ်းထိဆက်နေတာကိုပြတာပါတခါတော့ဆွေဘူဘက်ကဆရာတော်သားဆွေအဆက်တယောက်မမဆိုတဲ့အမျိုးသမီးနဲ့ချိန်တွေ့ပြီးသူမကလည်းသူမလက်နဲ့ကိုဆွေလက်ကိုကြည့်ကိုဆွေကလည်းအသက်လမ်းနဲ့ညံလမ်းမထိဆက်ဘူးမမလက်ခဏလည်းအသက်လမ်းနဲ့ညံလမ်းမထိဆက်ဘူးပြောတယ်သူမကကိုဆွေကိုဟောတယ်အခုအိမ်တောင်ထဲမှာမြဲဘူးကိုဆွေဟာအိမ်တောင်သုံးဆက်ကြမယ်ထားပါတော့ ဆရာဘဝဇက်ကြောင်းထဲမှာပါတယ်လက္ခဏာလမ်းကြောင်းစကားတွေကဗီဒီယိုကြည့်နေတဲ့လူတွေအတွက်ရှင်းလင်းအောင်ပြောဖို့ခက်တယ်ဘာလို့လဲဆိုတော့သူ့စာအုပ်ကလက္ခဏာအကြောင်းရေးတဲ့စာအုပ်မှမဟုတ်တာသူ့လက်မှာညံလမ်းနဲ့အသက်လမ်းမထိဆက်တဲ့အကြောင်းပဲအဓိကပြောတာဆိုတော့ဒါကိုလက္ခဏာပညာနဲ့ပဲအဆုံးသတ်ပေးပါမယ်အဲ့လိုအသက်လမ်းနဲ့ညံလမ်းမထိဆက်တဲ့လက္ခဏာပိုင်ရှင်တွေဟာတင်ရဆိုင်
ကျားစရာရှိရင်လည်းမြန်တယ်ဒေးစရာရှိရင်လည်းမြန်တယ်အောင်မြင်စရာရှိရင်လည်းမြန်တယ်လူအဖွဲ့စီအပြင်ကိုရောက်လွယ်တယ်တယောက်တည်းလောက်ရတဲ့အလုံမျိုးမှာထုံပေါက်တယ်စွန်စားရတဲ့ဘဝမျိုးစိတ်လှုပ်ရှားရတဲ့အလုံမျိုးလောက်ရတတ်တယ်မိယိုဖလာအလုံမျိုးမလောက်ဘူးအဖေကလည်းသမားပြီမဲ့တာကြတော့စာရေးဆရာကြီးဖြစ်နေတာမျိုးမျိုးယုံနဲ့မဆိုင်တဲ့အလုပ်တွေပါအိမ်တော်တဆက်တည်းမြဲဖို့အင်မတန်ခက
tisa dan lakna ye tabo ye ichi ba mama ya ya heila ba da pyan ne phiphi thama aimat mya so de obama sa au ma le obama tat pon pa la de lawa pyan bi myaw pya de pon ma ai pon le ya obama lakna ma le atat lan ne nyan lan ma tisa da kwa ha ni da go twei ya ba de